ठो बी का ता सोने ब्यान ऐं को ब्यान ज्या यो ज्वा मिला मी फिने हा मुन छे ऐया मसी फेला जो माथे का नहीं हुए ना ऐंगा तो मिला वाई मिशी हो टाइम है कू में मिया रो तेरी में खाना याँ मिन वाले खा जरो वो डोले बच्चे याँ ले ऐंगा तो शायद जो आज के प्यार है तू तो मिने पूंछ प्यार नहीं तो मेरा वाई ने तू उसे प्यार आ जाए फामा साज़े हम शिवू दे साने ले मिशी हो वो इस साम पे साने मिशी हो कौन से ने तेरे ထိုင်းမြန်မာနယ်စပ်မဲဆောက်မြို့ပြင်ကဈေးသက်သာတဲ့တန်ရာလေးတွေဟာမြန်မာနိုင်ငံသားတွေအတွက်တော့ခိုးလုံစရာကြောတခင်းစာဖြစ်ပါတယ်။ဆယ်ပေခုနှစ်ပေလောက်သာကျယ်တဲ့ဒီအခန်းချင်းလေးတွေဟာတလကိုပတ်တထောင်ဝန်းကျင်သာပေးရတာဖြစ်ပေမဲ့အလုတ်အကိုင်နဲ့ငွေကြီးအကျပ်တဲတွေကြောင့်တချို့ကတခန်းကို4-5ရောက်လောက်စုငှားနေကြရတာဖြစ်ပါတယ်။ဒီလိုတိုက်ခန်းလေးတွေထဲမှာနိုင်ငံအတွင်းအလုတ်အကိုင်ရှားပါမှုကြောင့်ရောက်လာခဲ့ကြရသူတွေစစ်မှုထမ်းဥပဒေကြောင့်တင်းရှောင်လာခဲ့ကြရသူတွေအသက်အန္တရာယ်လုံခြုံရေးအခြေအနေတွေကြောင့်စာသင်ခန်းနဲ့မိဘရင်ခွင်ကိုကြောခိုင်းလာခဲ့ရသူတွေအမျိုးမျိုးရှိနေကြပါတယ်ဒီအထဲမှာရခိုင်ပြည်နယ်ရသေတောင်မြို့နယ်ကအသက်18နှစ်အရွယ်မတ်သင်းဝင်းတွေအသက်19နှစ်အရွယ်မတ်ချူမာနှွေနဲ့အသက်22နှစ်အရွယ်မတ်ခင်သေးလင်းတို့လည်းပါဝင်ပါတယ်စစ်ပရိပခတွေရဲ့ဒဏ်ကိုကြုံမာစိုးရိမ်တဲ့အတွက်မိဘတွေကထိုင်းကိုလွတ်လိုက်တာဖြစ်ပါတယ်။စစ်ပွဲတွေဖြစ်တော့ဖြစ်ဖျက်ပြေးကြရတော့ညတကောင်ရင်ဖြစ်နေပြီညစစ်နဲ့ထိုးနေပြီတော့ဖျက်ပြေးကြရတယ်။ရေကြောက်သွားရတယ်ဆိုတော့တချို့တွေကလေမရှိတော့မတော်ရဘူး။ဒုက္ခတွေရောက်ရအဖို့ကတက်ကြီးရွယ်ဦးတွေရောက်တက်ကြီးကိုဝန်ဆောင်မိမတွေကအကုန်လုံးပဲထဲပြေးကြရတယ်တော့တပွဲဖြစ်တော့ဘာမှမဖြစ်ဘူးသူများရောက်မှတင်းဆောင်နောက်ကြတော့ရောပြန်လာရတဲ့သူကစစ်တပ်ကမိုက်တွေထောက်ခဲ့ရတော့အဲ့နော်ရေကျွေးရေရှိတော့တွားကြည့်တော့မှမိုင်းနေပြီခေလက်တွေပြိုက်ပြီးသေသွားတာရှိရဲ့အဲ့လိုပဲအဲ့ရန်သူများကမှကေစီရဲ့အဖြစ်အနေနဲ့တွားနေတော့အဲ့မှလည်းစစ်ပွဲတွေဖြစ်တယ်စစ်ပွဲလက်နာကြီးတွေကဖြစ်တယ်ရောရောတယ်ရောတယ်ကလက်နာကြီးတွေကြာအင်းပြက်စိကုန်တယ်လူတွေကတော့ဘာမှမပြောအဲ့မှတလနလတော့စစ်ပွဲတွေကတိတ်သွားတာပေါ့နောက်ကျရင်ပြန်ဖြစ်လာရဲ့ဖြစ်တော့ပြေးကြရင်နောက်ပြောပြရင်အဖေတို့ကမေတို့ကထပ်ပြေးကြတယ်သမီးတို့ကပြောတယ်ဒီမှာနေလို့မရဘူးတဲ့ဒီအမနေတော့မရတော့ဘူးမျိုးလေတော့ဟုတ်မှာလေရှာပြီးတော့တော့လေအဲ့တော့မဖြစ်မနေဆိုပြီးလာရပြီးတော့လာရှင်းတာမဟုတ်ဘူးပေပွဲပြင်းထန်နေတဲ့ရခိုင်ပြည်နယ်ထဲမှာစားဝတ်နေရေးနဲ့ရက်တည်ရေးအတွက်အလို့အကင်တွေမရှိသလိုစစ်တပ်ကကြေးရွာတွေကိုပါပြင်းမှတ်ထားတိုက်ခိုက်နေတာမို့အသက်အန္တရာယ်လုံခြုံရေးကလည်းစက္ကန့်နဲ့အမျှစိန်ခေါ်မှုတွေရှိနေတာပါမိဘဖြစ်သူတွေကတော့ဇာတိမျိုးကစစ်ပရိပခတွေကြားမှာသားသမီးတွေကိုမဖျက်တမ်းစေခြင်းတဲ့အတွက်ပို့လွှတ်လိုက်တာဖြစ်ပါတယ်။မဲဆောက်မှာလည်းဘဝတူလူငယ်တွေကဒုနဲ့ဒေးပါပဲ။ဒီလိုအခြေအနေတွေကြားမှာလူအားနဲ့လုပ်ငန်းတွေမမျှတတဲ့အတွက်အလုတ်ကင်ရှားပါတဲ့အခြေအနေတွေကြုံနေကြရပါတယ်။မတ်ချူမာတွေတို့မဲဆောက်ရောက်တာ9လလောက်ရှိပြီဖြစ်ပေမဲ့အလုတ်ကင်မရရှိကြသေးပါဘူး။အဖက်မှာလည်းကြံခဲ့တဲ့မိဘတွေဟာစစ်ပရိပခတွေကြားမှာငတ်တလက်ပြတ်တလက်ဖြတ်တန်းနေကြရတဲ့အခြေအနေတွေကိုပြန်ကြားရတော့ဝမ်းနည်းရတယ်လို့ဆိုပါတယ်။ဖခင်အားမလို့ရတိုးတဲ့ဒုက္ခတွေနဲ့သမီးတို့ဒီလိုရတော့လေဖွေးရတဲ့ဝေးတွေကြားမှာရင်ဆိုင်နေရတယ်တဲ့ပြီးဖမင်းလေးပုံမှန်စားဘူးဆန်လာတယ်လေမဖွေးတော့ဘူးအဲ့ဒါစစ်ပွဲတွေနဲ့ပြင်းနေရကုန်စင်းတွေကတက်မတက်ဘာမှမစားရဘူးအဲ့လိုပဲနေရတာငဲ့ငဲ့ပြီးလည်းပုံနေနေကြတယ်နာကြသူတွေနဲ့အဆက်တည်းမရဘူးဖီဘောလိုက်တွေလည်းပိတ်ထားတော့ဆက်တည်းမရဘူးခုံးလည်းမရှိတော့ပို့ဆိုးတာပေါ့သမီးတို့ကသူတွေနေမကောက်ရလားဆိုတော့ဒီမင်းမှမလို့မရဘူးသူတွေသမီးတို့အကြောက်ကမတိရတော့သူတို့အကြောက်သမီးတို့မတိရဘူးလူများတွေပြောကြတော့ကြားတယ်နင်းနေတော့ကြားတယ်ဒါပေမဲ့ပို့ပြီးစိုက်ဘူးလားတော့ကိုမင်းဖားတွေကစားစရာမရှိနေစရာမရှိဖြစ်နေရတော့မဲဆောင်မျိုးဟာမြန်မာနိုင်ငံသားတွေရဲ့ခိုးလုံစရာထွက်ပေါက်တခုဖြစ်လာတယ်လို့တချို့ကဒုက္ခတွေမြို့လို့တော့နန်းစားတပ်ပြောဆိုမှုတွေရှိနေကြပါတယ်ဒီမြို့ကို
မြန်မာနိုင်ငံကနိုင်ငံရေးအရာတင်းရှောင်လာသူတွေစစ်ဘေးရှောင်သူတွေစားဝတ်နေရေးနဲ့အလုပ်အကိုင်ခက်ခဲကြောင့်တင်းရှောင်လာကြသူတွေများပါတယ်မဲဆောက်မြို့ကိုရောက်လာတဲ့စကိုင်းတိုင်းကံဘလူမြို့နယ်ဖိုကုန်းကြီးရွာကမအဲမှုဆိုရင်လဲမချူမာຫນွေတို့လိုပဲအခက်အခဲတွေရင်ဆိုင်ခဲ့ရသူတဦးဖြစ်ပါတယ်ရန်ကုန်မှာသူအလုပ်လုပ်နေတဲ့ဆက်ယုံမရှိတော့သလိုရွာမှာလဲမိဘတွေရဲ့နေအိမ်ကိုစစ်တပ်ကမိတိုက်ရှို့လိုက်တာကြောင့်ပြန်စရာအိမ်တောင်မရှိတော့ပါဘူးဆရာနာတဲ့တော့ညီမလေးရန်ကုန်မှာအဲ့နဲအာရန်ကုန်မှာရှိတော့ဆက်ယုံနေရလဲအလိုသူတို့များဆက်ယုံသွားခါမှကြာဆန္ဒပြထွက်မယ်ဆိုတော့အာထွက်မယ်ဆိုတော့အမေကလည်းအဲသူတို့အမေတို့ဘက်ကပို့ပြီးတော့ထောက်ခံတယ်လေလမ်းနဲ့ထွက်ဘာမှမဖြစ်ဘူးကိုမတရားတာပဲထွက်လို့ရတယ်ဆိုတော့ညီမတို့ထွက်တယ်ထွက်ပြီးတော့ရန်ကုန်မှာမီးတွေရှို့တယ်လေဆက်ယုံနေမှာမီးတွေလောင်တဲ့ခါမှကြတော့ညီမတို့ဆက်ယုံမှာမီးလောင်လာတရင်ကနေ UOD ဆင်းကနေညီမသွားဆင်းတယ်ဆင်းတဲ့အချိန်မှာမီးလောင်ရောမီးလောင်တဲ့ခါမှကြတော့ဆက်ယုံကိုအောက်ကမီးလောင်နေအပေါ်မှာမသိဘူးညီမတို့ကမီးလောင်တော့ပြေးပြေးဆိုတော့အောက်မှာတော်တော်လောင်နေပြီ။ညီမတို့ဆင်းပြေးပြီးတဲ့ခါမှာကျတော့ဆက်ယုံကမီးလောင်လို့ပထမတစ်ခါပိတ်လိုက်တာ။ပိတ်ပြီးတော့အကြောင်းအမေရွာပြန်လာအိမ်ကတော့မရှိဘူးတဲ့ဒါပေမဲ့တော်ထဲမှာတော့တဲလေးဆောက်ထားတယ်။အဲတခြားဆက်ယုံလည်းပြောင်းလို့မရသေးဘူး။အမေတကယ်လို့တမီးတော့ဒီမှာနှစ်ကြာနေပြီပေါ့နော်။အဲမီးလောင်တာဆိုတော့ပိတ်မယ်ဆိုတာလည်းသူတို့ကတရင်ဝင်ပိတ်တာမဟုတ်သေးတဲ့အတွက်တမီးတို့တခြားယုံပြောင်းလို့မရဘူး။ပြန်လာခဲ့မယ်မေးလို့ဆိုတော့အိမ်တော့ရှိတယ်တဲ့တဲဆောက်ထားရပေါ့နော်။လာခဲ့ဆိုတော့အဲတော့ဆိုဖြစ်သလိုလေးပဲအဲထွက်ပြေးကသာဆိုတာနဲ့ပြန်အိမ်ကိုပြန်ကြရရောရွာမီးလောင်မြင်ဖြစ်နေရောင်းချင်အေးရရှိအဖေလာကြောအဖေလာကြောရွာထိတ်ကနေဝင်တော့အင်္ဂါမီလောင်ဝိုင်းမရှိဘူး။ဒါပေမဲ့ကိုမမြင်ရတော့တိတ်မခံစားရအောင်မြင်သွားတဲ့ခါကျတော့ငုတ်တူလေးပဲချိန်ရလေးအိမ်ကအဲ့နဲ့တော့တဲ့ထိအဖေကတော့လေကျွန်တော်ဆိုင်ကဝင်လို့မရအဲ့နဲ့လမ်းလျှောက်သွား။သူ့အိမ်မိုးလို့ကပြန်လာအဲ့နဲ့ညနေပိုင်းကျတော့ရွာထဲသွားကြည့်တော့အလိုလောင်ထားလိုက်ကြည့်ပြီးတော့ဘာမှလည်းမရလိုက်ပါဘူး။အဲ့နဲ့ရေးကြီးတဲ့ဟာနဲ့ခလာပဲနားတာပဲဆိုပြီးတော့ရွာမှာကြားတယ်စကိုင်းတိုင်းဟာစစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ပြီးရရလက်နဲ့ဆွဲကင်တော်လှန်ခဲ့တဲ့အစောဆုံးတိုင်းဒေသကြီးတစ်ခုဖြစ်ပါတယ်စစ်တပ်ကလည်းစကိုင်းတိုင်းကိုအကုံတက်အကုံမီးရှို့စနစ်ကျင့်သုံးပြီးအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေရွာလုံးကျွတ်မီးရှို့မှုတွေနဲ့အမျိုးသမီးငယ်တွေကိုမဒိန်းကျင့်တာတွေစိုးစိုးရွာရွာလှုပ်ဆောင်ခဲ့ပါတယ်မအဲမို့လို့ရွာနာကပစီကြီးရွာဆိုရင်လဲလေချောင်းကနေဘုံကျဲတိုက်ခိုက်လို့အမျိုးသမီးနဲ့ကလေးတွေအပါအဝင်လူပေါင်း190ကျော်သေဆုံးခဲ့ရပါတယ်။ထိတ်လန့်စရာမြင်ကွင်းတွေကိုမကြည့်ရခဲ့ဘူးလို့မအဲမိုးကပြန်ပြောပါတယ်။ဒီလိုရက်ဆက်တဲ့စစ်တပ်ရဲ့လုံရက်တွေကြောင့်စကိုင်းတိုင်းအတွင်းမှာနေအိမ်မရှိတော့တဲ့ပြည်သူတွေမိသားစုမစုံတော့တဲ့ထမင်းဝိုင်းတွေအများပြားပါပဲ။ညီမတို့ဆက်ယုံ10လားလောက်လဲလို့ပြီးရောသူတို့အရှုံးပေါ်တယ်ဆိုပြီးတော့တရုတ်နိုင်ငံကပေါ့နော်အဲအရှုံးပေါ်တယ်ဆိုပြီးတော့သူကပိတ်ပလိုက်တာပိတ်တဲ့ခါမှာကျတော့ရောကြီးရမယ်တဲ့ညီမတို့ကနှစ်ကြာတဲ့ခါမှာကျတော့ရောကြီးသုံးနှစ်ကြာတဲ့ခါမှာကျတော့သူက10သိန်းရတယ်ရတဲ့ခါမှာကျတော့အမေးလို့အဲ့စီလာခဲ့မယ်လို့ဒီကတကယ်ကြီးကလည်းလှမ်းခေါ်တယ်တခြားဆက်ရင်ကျတော့လည်းအဆင်မပြေဘူးအဲ့ချိန်ညီမတို့ဒီကိုရောက်တော့စစ်မှုထမ်းမှုထုတ်တာအဲ့ကျတော့အမေးလို့အဲ့ကျတော့ဒီပတ်စံကိုတမိလွှဲရမလားဒါမှမဟုတ်အမေးလာယူမလားဆိုတော့မလာပါနဲ့အမေပဲလာခဲ့မယ်တဲ့ဒီမှာလည်းညီတို့မြင်တဲ့အတိုင်းပဲတဲ့အဲ့လိုပြောပြီးတော့လမ်းမှာလည်းစစ်မှာလေစစ်တဲ့ခါမှာကျတော့အဆင်မပြေဘူးဆိုပြီးတော့အဲကျတော့ရွာပြန်မှုကလည်းကိုကြီးရဲ့ဒီလိုတဲ့ရင်တည်တည်လေးပြီးတော့လုံးမရှိခံမရှိနေလို့အဆင်မပြေဘူးလေအိမ်မှာလည်းမိသားစုများတယ်အားကြောင့်ညီမကဒီကိုပဲလာမယ်တကယ်ချင်းစီကိုပဲလာမယ်ဆိုပြီးတော့ဒီကိုတက်လာလိုက်တာရွာကိုပြန်ရင်လည်းအိမ်မရှိဘူးဒီရန်ကုန်မှာကျတော့လည်းရတဲ့လာစာ3သိန်းလောက်နဲ့စားသေးရင်လည်းဘယ်လိုမှအဆင်မပြေဘူးအဲ့တော့ဒီမှာပဲလာမယ်ဆိုပြီးဒီမှာတက်လာလိုက်တာမဲဆောက်ကိုရောက်လာကြတဲ့သူတွေထဲမှာစစ်ပရိပက္ခတွေကြောင့်ရောက်လာခဲ့ကြသူတွေရှိသလိုစစ်မှုမထမ်းမနေရဥပဒေထုတ်ပြန်အပြီးမှာတော့မြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်လို့လူသိများတဲ့ရန်ကုန်မြို့ကလူငယ်တွေလည်းပါဝင်လာကြပါတယ်အဲ့ဒီအထဲမှာလူငယ်လူရွယ်တွေကအများဆုံးဖြစ်ကြပါတယ်အားလုံးဟာအလုပ်အကိုင်မှန်မှန်မရှိကြတဲ့အပြင်
ထိုင်းရဲနဲ့လူဝင်မှုကြီးကြပ်ရေးအဖွဲ့တွေဖမ်းဆီးပြီးမြန်မာပြည်ပြန်ပို့မှာကိုနေစဉ်နဲ့အမျှစိုးရိမ်နေကြရပြီးညတောင်ခေါင်းအေးအေးမအိပ်နိုင်ကြပါဘူး။ဘာလုံးမှမရှိဘူး။ဘာမှလည်းမလုပ်တော့ဘူး။ဟိုတလားလုံးလုံးကလုံးဝထိုင်စားတာ။နောက်လာကြတော့လည်းအဲ့လိုအိမ်ရမယ်တင်ပို့ရတယ်။အာပြီးတော့မဖြစ်ဘူးဆိုပြီးတော့အဲ့လိုအိမ်ရလည်းမတောင်းနိုင်ဘူးရှိမှမရှိရ။အန်နဲ့လှုပ်လိုက်ရှာလို့ညီမတို့ပြောင်းလိုက်တော့။အာပြန်လုံးလုံးကလည်းဆက်ရောအဲ့လိုလိုက်ပြီးတော့ဆင်းတာ။အာဆင်းပြီးထွက်လိုက်အဲဆောက်လိုက်ဆောက်လိုက်လည်းအဲ့လိုနဲ့လဲပတ်နေ။ဆောက်လာမှပြောမှအေးရဲကြောက်တယ်။နှိကင်းမဲ့လဲလာမယ်လို့ပြောရင်ပူဆိုးတယ်။လိုက်ပြီးကြည်နေရတယ်။ဘယ်နာကလာမလဲဆိုတော့သူတို့ကလိုင်းနဲ့ကုန်ဖမ်းမိတယ်တဲ့။လိုင်းနဲ့အားကြောင့်ကြောက်လို့သူတို့လာမယ်လို့ပြောရင်ဘယ်ချိန်လာမယ်မသိဘူးသူတို့ကလာမယ်လို့ပြောထားတယ်။အာမနေရဲကိုဆောင်းနေတယ်မှာလို့လိုက်ပြီးကြည်ပြီးတော့နေရတာ။ပြေးရတော့တော့ဝေးတော်တော်ပြေးရတယ်။မိုးရတယ်ပြေးရတယ်။မိုးရတော့ပူဆိုးတယ်။နေပူတာနည်းနည်းတော်သေးတယ်။မိုးရတော့စင်မပြေဘူး။နေရမရှိတော့အိတ်တယ်ကောင်းကောင်းမိတ်ကဘောအဲ့ဒါဘယ်ချိန်လာမလဲဟိုကထောက်ထားမရှိတော့အဲသူတို့ပြောတယ်ဘေးကပြောတယ်ကြားတာနဲ့ကိုယ်ဒီမှာနေလို့မရတော့ဘောကိုယ်ကဘာမရှိတော့ရှောင်မောင်းရတာဘောဗျာအဲ့လိုပြောတယ်ကြားတာနဲ့ညဘက်ဆိုလည်းမိတ်ကဘောအဲ့ဒါနည်းနည်းရှောင်နေရတာဘောဆောင်မှုဘောဗျာအဲ့မဟုတ်ရနေငါဒီဘက်ကိုဝင်မဲ့ပြောတယ်ကြားတယ်ဆိုတာနဲ့တအားတော့ဖတ်ပြရတာဘောကြံကင်းဘက်တို့အဲ့ပြောင်းကြံဘက်တွေအဲ့စိတ်ဘက်တွေအဲ့ထွက်ပြရတယ်အဲ့ဘက်တွေအဲ့အချိန်လေးကောင်းမှလားဒီဆောင်တဲ့ကိုပြန်ဝင်လာမဲဆောင်မှာလုံခြုံရေးအခက်အခဲမျိုးစုံရင်ဆိုင်နေကြရတဲ့မြန်မာနိုင်ငံသားတွေဟာရတ္တရေးအတွက်လဲအလုတ်ကင်ရှားပါမှုရင်ဆိုင်နေကြရတာဖြစ်ပါတယ်။တရက်ကိုလူအားကပတ်350ဝန်းကျင်သတ်မှတ်ထားပေမဲ့မြန်မာတွေဟာသတ်မှတ်ကြီးထက်ထက်ဝက်လောက်ပဲရရှိကြတာဖြစ်ပါတယ်။ဆက်ယုံတဲ့တောင်ယာလုပ်ငန်းတွေမှာလုတ်ကင်ခွင့်ရရှိသူတချို့ဟာတရက်နှစ်ရက်စင်းတပတ်လောက်ထိုင်စားနေကြရသူတွေရှိသလိုလနဲ့ချီပြီးအလုံးမရှိတဲ့သူတွေရှိနေကြပါတယ်။နောက်ဆုံးတော့သူတို့ဟာအထောက်အထားမဲ့ဘဝနဲ့ပုံရှုွယ်ရှုနေထိုင်နေကြရပါတယ်။အဓိကစိန်ခေါ်မှုကဘာလဲဆိုတော့တထေးတွေကိုနိုင်ကသူတို့ပါမင်းနဲ့အလုံးသမားဖြစ်ကိုလက်မခံခြင်းသူတို့ကဘယ်လိုခေါ်မလဲခဏတစ်ပြုတ်ဟိုလိုအပ်တဲ့အချိန်လေးကိုခေါ်သုံးအဲ့လိုမျိုးတချို့ကြတော့လေစာပြစာတမ်းလုတ်ပေးတယ်လုတ်ပေးတယ်ဆိုတော့ပြန်ဖြတ်တဲ့နှုံးကသူတို့ကတဆင့်ဟိုအေဂျင်စီတွေကိုအားတဲ့အတွက်ပွဲကတွေမတရားနဲ့ဒီစာပြစာတမ်းပေါ်မှာလစဉ်တော့ဖြတ်တာမှန်တယ်ပွဲကတွေကမတရားတင်ထားတာတွေကများတော့အလုပ်သမားတွေကရတဲ့လကနဲ့သူတို့ဖြတ်တဲ့ဗတ်ကြီးတွေပါတယ် CI ကြီးတွေကအရန်ကုန်ကြတာကြီးများတယ်နောက်ပြီးတော့ဟိုဘယ်လိုခေါ်မလဲတချို့ကြတော့လဲဟိုဗမာပြည်တက်လာတာကိုထောက်ထားညာတာညာတာချင်းအပြင်သူတို့ကဘယ်လိုခေါ်မလဲဟိုမဘုံနေနဲ့တကောင်ချင်းနဲ့အဲဒါပေမဲ့ခဏခဏသွားရှောက်ရတယ်တပတ်ကိုတခါတစ်ချိန်သွားပြီးတော့ခဏခဏသွားစမတ်နေမှအဲ့ဒါအဆင်ပြေမှာပေါ့သူတို့ရဲ့အဓိကစင်ကောင်းမှုကအဲ့စာရွက်စာရမ်းမရှိတာပဲအဲ့စာရွက်စာရမ်းကိုရဖို့ဆိုတာလေကက်ဘိနက်ကဘယ်နည်းဖွင့်မှဆိုတဲ့ဥစ္စာကိုစောင့်အောင်အဲ့စောင့်တဲ့အချိန်ကျတော့လေတထည့်ကတင်းအောင်တထည့်ကလည်းလက်မခံတဲ့အချိန်ကျရင်မရပြန်မိဘတွေဟာဆယ်ကျော်သက်သမီးငယ်လေးတွေကိုသူတို့ရဲ့အရေးအောက်မှာကြီးစုစောင်းလျှောက်ထားလို့ကြပြီမဲ့ပရိပခ္ခတွေရဲ့ဈာမှာနင်မွန်းသွားမှာစိုးရင်ကြတဲ့အတွက်ဘေးလို့ရလို့ယူဆတဲ့ထိုင်းနိုင်ငံကိုပို့လွှတ်လိုက်တာဖြစ်ပါတယ်။နိုင်ငံဘက်ကိုရောက်သွားကြတဲ့သားသမီးတွေဟာစစ်ပရိပခ္ခနဲ့စစ်မှုထမ်းဘဝကလွတ်မြောက်သွားကြပြီမဲ့အလုတ်ကန်ရရှိရင်းနဲ့တရားဝင်နေထိုင်ခွင့်အခက်အခဲတွေရင်ဆိုင်နေကြရတာပါ။မြန်မာနိုင်ငံထဲမှာကြံရစ်ခဲ့တဲ့မိဘတွေမှာလည်းဇာတိမီကနိုင်ငံရေးစီးပွားရေးမငြိမ်သက်မှုတွေကြားမှာရုန်းကန်နေကြရစေဖြစ်ပါလေ။အားလုံးဟာအချင်းတောင်တဲကအချင်းသားတွေမဟုတ်ပေမဲ့လွတ်လပ်မှုမရှိဘဲအမိုးပွင့်အချင်းတောင်တဲကြာရောက်နေတဲ့အချင်းသားတွေလိုဖြတ်တန်းနေကြရပါလေ။တောထဲမှာပဲကုန်နေကြအမဘူးပဲဖြစ်ဖြစ်တချို့သူပထရီအိုးရှိတယ်ဒါပေမဲ့မီးမထွန်းရဲဘူး။အဲ့လိုပေါ့နော်။အဲ့ဒါညီမတို့ပထမနောက်တစ်ခါကျတော့ညီမတို့ဒီကဆက်ယုံကဖွင့်လို့မဲပြန်လာခဲ့တော့ဆက်ယုံပြန်ပြီးပြုပြင်ပြီပေါ့နော်အဲပြန်လာခဲ့ဆိုအမေပြန်တော့မယ်ဆိုပြန်လိုက်ပြန်ပြီးတော့လှုပ်ဆင်းနေချိန်မှာအဲ့လိုအမေတို့ပြေးရပြီဆိုရင်ဘယ်ချိန်ပြေးရလဲနေ့ည7:00တနာရီလို့ရေပေါ့နော်လာနေပြီခင်ဦးဘက်ကလာတယ်ဆိုရင်ဇီကုံးဘက်ကိုပြေးတယ်ဇီကုံးဘက်ကလာတယ်ဆိုခင်ဦးဘက်ကိုပြေးတယ်ဒီလိုနဲ့အဲ့လိုချောင်းကြီးတွေပြေးရတယ်တဲ့အဲတော့ကကျတော့အသက်ကြီးရွယ်ကိုကျတော့ထင်းနေတယ်ပေါ့နော်ယောက်ျားတွေကတော့ခြေချင်လိုက်အဲ့လိုပြေးရတာစပားလေးစိတ်မနှုဆိုရင်စပားမစိတ်ရရဘူးသိမဲ့ရှင်တော့မရှိဘူးသိစပားစပားသိတဲ့ရှင်မှာစစ်ပွဲတွေဖြစ်တော့မသိမဲ့ပြေးရတယ်တချို့ရော်တွေမှာစစ်စပားခင်းနေဆိုကိုလိုမင်းရှုပ်ပြခင်းရတယ်အဲ့လိုမျိုးတွေရှိတာပေါ့ကျွန်တော်မလူမှု
တပွေးတွေဖြည့်ပြီးဆိုတော့လက်နာကြီးတန်ဖြည့်ပြီးလေပေါ်ကလီနေရလာပြီးကြည့်ရတယ်မှာထွက်ပြေးကြရင်တောက်ကုန်းတွေမှာတွားချုံနေကြရရောဆင်မဆင်းရဘူးအဲ့လိုမျိုးတွေရှိရတယ်ရောတဟာဟာဆင်းမယ်ဆိုသူပြီးကြောင်းလိုက်ပြီးဆင်းရတယ်မှာစာဝနေရရခက်ခဲမှရှိမှာပေါ့ဒါပေမဲ့သမင်းတို့ကလည်းအဲ့လိုဒီမှာအလုံးမရှိတော့ပိတ်ဆံသေးဘူးကမလို့ဘူးအလုံးကမရှိတာဘူးသူတို့လည်းပဲလို့ခက်ခဲမှကြုံရတယ်ဆိုတော့သမင်းတို့လည်းမသိဘူးဒါပဲနဲ့ဖေရောမင်းတို့ကစိုက်ပူတယ်သူတို့ကဘယ်လိုရှိနေမလဲမသိဘူးကမော်မားတယ်ရှိရဲ့အတက်ကြီးတွေအဖေါ်တွေရောရှိရဲ့ပဲဘေးရဘူးဘေးမှနေကြမယ်မသိရဘူးဆိုရင်ဟုတ်တော့အခုလေတက်ပွေးတွေဖြစ်နေတယ်တော့ပြောတော့သူတို့တခြားလူရောအားလူတွေပြောရတယ်သူတို့မင်းတွေဖုန်းပြောနေတာသမီးကဝမ်းနေတယ်သူတို့ပြောအကြရဲ့ဘာမှစားစရာမရှိဘူးတဲ့ဆန်လည်းမရှိဘူးဝယ်စားပက်ဆန်လည်းမရှိဘူးကုန်စင်းနေတဲ့တဲ့ဈေးဆိုင်လည်းမဖုန်းဘူးတဲ့လမ်းတွေပြထားတာအဲ့လိုပြောရတယ်